MS Story ကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူထောင်မူကြီးတင်ဝင်ရေးသားထားတဲ့ကွင်းဤမာယာဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်တို့နေတဲ့ရွာလေးကိုတော့တာယာကူးရွာလို့ခေါ်ပြီးပဲခူးယူမတောင်တန်းကြီးကိုနောက်ခံထားပြီးတော့စင်သေးချုံးကရွာကိုကွေ့ဝဲကဖျက်ဆီးနေပြီးတုံးနဲ့နေတော့တောကောင်တားကောင်လေးအမျိုးမျိုးရပါတယ်တိုးထွက်တည်တဲ့မျိုးစုံနဲ့တောကောင်တားကောင်တွေရာသီလေးထွက်တဲ့မြစ်တွေဝါတွေမှုတွေပြားရီတွေအင်တွေတွေလည်းရပြီးတော့လေထဲမှာတော့စပားပြင်စောင်းတိနဲ့နေဖြစ်ကြတဲ့ဂေါ်ဘီပန်ဂေါ်ဘီတို့မုံလာဦးမုံကြီးမျိုးမျိုးနွေရာသီရောက်တော့ဖရဲသည်ပကိုးတကွားသည်နဲ့ထရီကိုလည်းရပြန်ပါတယ်ကျွန်တော်တို့ရွာလေးရဆိုတော့ရှန်ကုန်မန္တလေးလမ်းမကြီးနဲ့တမိုင်ကြွကြွလောက်လမ်းပြီးမြို့နယ်ကတော့လင်းကားမိုင်လောက်ဝေးမှာပါဒါကြောင့်လေကားလန်တစ်ဖက်ကညောင်မင်းသာဂုံကြီးမြောင်တရတော်ရွာနေနဲ့မနီးတော့ထွက်ကုန်တွေကိုမြို့ကိုတဲကြရင်းနဲ့ကားလန်ဘေးကကုတ်ကူပင်ကြီးတွေဝိုင်းနေတဲ့ကုတ်ကူတန်းမှာကားဆောင်ကြရင်းနဲ့ဈေးလေးဖြစ်လာပါတယ်ကားတွေကလည်းပစ္စည်းတင်လူတင်ကြတော့ကားကြီးဖြစ်လာပြီးတော့ကားကြီးဖြစ်လာတော့စားတောက်ဆိုင်တွေနဲ့စီကားလို့လာခဲ့ပြန်ပါတယ်နေ့တန်ကြားတဲ့အခါမှာတော့ကုတ်ကူတန်းကားကြီးရွာလေးဖြစ်လာပြီးရွာလေးဟာထွက်ကုန်တွေကိုမြို့တဲရောင်းစရာမလိုပဲနဲ့မြို့ရွာတည်တည်ကမနဲ့လင်းနာနဲ့ကတားလာပြီးတော့ကောက်ကြပြီးကုတ်ကိုတန်းကားကြီးဟာရွာတိကလေးဟာဆိုလို့ရှင်တော့အလုံးကမှစီကားဖွင့်ပြို့လို့လာခဲ့ပါတယ်ကားလန်တစ်ဖက်ကရွာတွေဖြစ်ကြတဲ့ညောင်သားရဂုံကြီးမြောင်နဲ့တရတော်ရွာတွေကနှင်းစီပန်းတပြေပန်းကန္ဓမာပန်းစိန်ချဲပန်းနဲ့ဖျားတင်တဲ့ပန်းမျိုးမျိုးထွက်ပြီးတော့ကုတ်ကိုတန်းရွာမှာမနဲ့လင်းနာနဲ့ဈေးဖြစ်လို့နေပြီးလွန်စွာမှစီကားခဲ့တာပါစီကားလာတော့မနဲ့ဈေးကပန်းရောင်းဝယ်ဈေးဖြစ်ခဲ့ပြီးနေရင်းစီကတီးနဲ့အမျိုးမျိုးနဲ့တော်ကောင်နဲ့တော်တက်ပြစီအယောင်းဝယ်စေဖြစ်လာပြီးတော့တဏီကုံညဘက်မိထုံးရောက်တဲ့အထိလူဟာစီကားခဲ့ပြီးကျွန်တော်ရဲ့မိဘတွေကတော့ဥဆန်နဲ့ဒေါ်မြန်ရေပါလေသမားမျိုးယိုဖြစ်ခဲ့ပြီးတော့တာယာကုံရွာဇာတိဖြစ်ပြီးလေအီက20လောက်ပိုင်ပြီးရွာမှာတော့မရှိမရှာအလက်လက်တန်းစားတွေဖြစ်ပြီးတော့နွားနှစ်ချင်းနဲ့လှေကလည်းနှစ်စီးရှိပြီးတောရွာဒုံးစံတိုင်းမှာနွေရာသီမှာယူမဘောကိုတက်တမိုးစာထင်းခုတ်ဝါကိုစုဆောင်ကြရပြီးတော့ရွာသားတွေအားလုံးနဲ့တော်နဲ့ရင်မာခဲ့ပြီးအဲ့ဒီတည်းမှာကျွန်တော်ကတော့ချုပ်ပြီးတော့မှအမဲလိုက်ဝါသနာပါခဲ့ပါတယ်ငယ်စဉ်လေးကလေးကွာတလက်နဲ့အမေတို့တစ်ခုတ်ဝါကုတ်လင်းနဲ့ရိုးမာတော်တွေကိုညအိမ်ထွက်ကြပြီးဆိုတော့ကျွန်တော်ဟာအမြဲတမ်းပါလာတက်ပြီးလှေလင်းကားစီစုပြီးတော့သွားကြတာဖြစ်ပြီးတော့တိုးလေးမှစကန်းချတောစာတောင်စာချက်ပြီးစားရတာလွန်စွာမှလည်းပျော်စရာကောင်းလာပါတယ်အဖေတို့တွေတစ်ဝါခုတ်နေတဲ့အချိန်မှာကျွန်တော်ကတော့အနီးနားပတ်ဝန်းကျင်တောဆက်ကိုတယောက်တည်းလေကငှက်မျိုးမျိုးနဲ့လင်းသက်ရှင့်ဗရက်တွေကိုပြစ်တက်ပြီးလက်တဲတော့တဟင်းစားစားတော့အตาလေးပဲရပြီးတော့အကောင်မလုံးမရတဲ့နေ့ဆိုရင်တော်တင်ရင်ဒီတော်တည့်ရက်ဒီကနဇိုးတီးတွေကိုမနိုင်မနေခူးလာတက်ပါတယ်ကျွန်တော်ကတစ်ပင်တလေတွဲပြီးတော့တစ်ပင်တရင်မြောက်နေပြောင်းအောင်နေတွေ့ပြီမေဘာမှမလုပ်တက်ပါဘူးကျွန်တော်ဟာမုတ်ဆိုးစရာလုံနေတာဖြစ်ပြီးတော့ငယ်သေးတော့တုံးနဲ့ထဲကိုသွားရင်မေမသွားရခဲ့ပါဘူးတုံးနဲ့ထဲကိုသွားရင်ကျွမ်းကျင်တဲ့မုတ်ဆိုးနဲ့လက်နဲ့ပါမှဖြစ်ပြီးတော့ကျွန်တော်အသက်ကဆယ်နှစ်တောင်မပြည့်သေးတော့အဖေကလည်းခွင့်မပြုခဲ့ပါဘူးကျွန်တော်တို့တာယာကုန်းရွာဟာရွာကြီးဆိုပေမဲ့မူလာတန်းကျောင်းလေးပဲရှိပြီးကျွန်တော်လေးတဲ့အောင်တော့အထက်တန်းကျောင်းတက်ဖို့တွေမြို့မှာသွားပြီးနေရပါတယ်ဒါကြောင့်မိဘတွေကတဝီရောသားလေးဖြစ်ပြန်ခွင့်မပြုတာနဲ့လေသမားသားလေသမားပဲဖြစ်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်ကျေနပ်ခဲ့ပြီးတော့ဆယ်တန်းအောင်ပြီးဘွေးရတော့လေကျောင်းစီရအလုပ်တော့ပဲရမှာဖြစ်ပြီးတော့ကျွန်တော်တို့ပိုင်ဆိုင်တဲ့လေယာဉ်တွေကတော့ဖိဖိစီစီလုံနိုင်မယ်ဆိုတော့ကျွန်တော်တသက်ပူစရာမလိုပဲလူတန်းစီနေနိုင်မှာပါနောက်တစ်ခုကကျွန်တော်ကတောကိုချစ်ပြီးတော့တောလိုက်တာဝါသနာပါပြီးတောနဲ့လည်းမခွဲနိုင်ပါဘူးတောစာတောင်စာစားပြီးတော့တောနဲ့တင်တဲ့လေဝင်းထဲမှာနေရတာကျွန်တော်နှစ်သက်ပါတယ်ညနေကြီးမှာလေဝင်းထဲကရိုးပြက်နဲ့တင်းတင်းလေးဟာကျမ်းမာရေတွေအလွန်ကိုတန်ဖိုးရှိတယ်လို့ကျွန်တော်ဖတ်ပူးပြီးတော့ကျွန်တော်ဟာတောသားစစ်စစ်တယောက်ဖြစ်ပေမဲ့စာရေးစာပယ်ခြင်းအလုပ်ကိုတော့လွန်စွာမှလည်းဝါသနာပါခဲ့ပါတယ်တခါတလေအဖေနဲ့မြို့ကိုသွားရရင်တော့ကျွန်တော်လူချင်းလို့ပူဇော်တာကစာအုပ်စာရမ်းတွေနဲ့မဂဇင်းကာတွန်းသတင်းစာနဲ့စာဆောင်အမျိုးမျိုးကိုအဖေကလည်းဝယ်ပေးပါတယ်မြို့ပေါ်တဲ့စပားရောင်းရတဲ့အချိန်မှာစာအုပ်စာဆောင်တွေမကဘဲနဲ့အဝတ်အစားတွေကိုလည်းဝယ်လာပေးတယ်ပြီးဘာပဲဖြစ်ဖြစ်ကျွန်တော်တို့ဘဝနဲ့ကျွန်တော်တို့ကတော့ဟုတ်နေခဲ့ပါတယ်ဒီလိုနဲ့ပဲကျွန်တော်ဟာလူပြိုပေါက်ဖြစ်လာခဲ့ပြီးတော့အဖေချေရနေကလေယာဉ်လုပ်ငန်းတွေကိုကျွမ်းကျင်နိုင်နေလောက်အောင်လှုပ်ဆောင်လာနိုင်ပြီးတစ်ဖက်ကလည်းလေးကွာအစားဒူးလေးကိုပြစ်ခတ်လာနိုင်ပြီးတော့ကျွန်တော်ဟာဝါသနာပါတော့
နေလေနေကထမင်းစားနားကြည့်မှာတော့ဒူလီတလနဲ့လက်တဲ့စန်းနေထပ်ပါတယ်တကူသောဆောင်းရသည်နေလေပိုင်းမှာကျွန်တော်တို့ရွာသားကြီးအိမ်ကိုမုတ်ဆိုးဖွဲ့ရောက်တယ်လို့သတင်းကြားပြီးတနက်ကြီးတွေလည်းပါပါတယ်ကျွန်တော်ကမုတ်ဆိုးဖွဲ့နဲ့တွေ့ကျင်နေကြောင်ပူဇော်လိုက်တော့အဖေကလိုက်ပို့ခဲ့ပြီးတကြီးဦးစိန်မြဆိုတော့ကကျွန်တော်တို့နဲ့ဆွေမျိုးလိုဖြစ်နေတော့အစဉ်ပြေခဲ့ပါတယ်ဧည့်သည်ကိုရ
Opega, Manepia, Yumarore, Willie Marie. Me Manepia, I own Dechino, Nango, Yau Lagiwa. Hoget the G. Didumawe, Minaji Suduga. K, Charlie. Ugaro, Doe Pichine. Pedro Petoma, Doe Bosonegua. Doe Garobia, Donate Dobio, Pisiam Luba Ubia. You have been Sabakine Mavishi. A Bosomaro, Conishuema, Alungu Boribia. Shonele, Nibare. Pechini Twitter the Ligua. Nyamuchogane, Manesoso Twitter. Akulo Sonya de Che. Below Ugini Bama, Alungu Boribia. Olego Twitterda. Tazolegua, Manevia Manet Twitter, Tatatown. Dinabe, a kinny bed of your Sandyon. Uruma, a melee de Demigononi, Baregua. Uri, Aibaga, a kinny jisro, listen to their tipping machibuya. Dobega, a name Yarino. Charia, Urugali, Louis Ali Tony, Lena in Ali Goni. Now be twenty video, a dejon shijari, Mosuri Bagua. Lizim Lubao, Shinsan Vio Pima, the Chetago Malvesio. Chadi Chautisono, Nia Piavio, Lonio Ninima Nibo, Uru de Garo, Sejava. Hogeba Uli, Genoma Jobo, Tazo Nani Song, Geno Piana Gibame. Erinaga, Geno Ruyae, Tones and Name, Drum Yue, Tones and Garo, Pelu Memedi, Nani Jama, Genoa, Nyaza, Soto Savido, Mibarigo, Gro, Quime, Javi, Lesuero, Duline, Ligua Ego, Rebiano, the G Ingo, Turkeyvani. Minajiga, Mabibia Tiraja, Sony Yavi, Tanai Lo Jare Kama. Throughpoil ascending pibido, Taro, Nyasa Masaja dibo. Chenoha, Yogani drama, Uzon Lembia, Lokebido, Minajido Opega, Saga de Pobio, Lenny Demi, Tatotone, Leila Bido, Chonsoji, Chonghaji, Tedrigole, Tetri, Twizinle, Loni Biamari. Throughpega, Dolida name a dubine, Pioweza, Tolarane, Dunibido, Chenosia, Demidima, Magi Babi. Yabian Lewinego, Shado, Sagama Pio, Sile Matajabo, Chenoga, three pibido. Lene demi matugule, genoga, three bitarajo, kaden yuoga, kene chisagerine, dejabido, cho leja biamare. Anekan goni, dogoni mabione, genoro shizunga, lembia usone, so we may, liwi deja de kama, a shenenga, the town tani bido, musu fiori, pibon yabi, the nepie, domodo haro, sanji, doyamama. Saikenago, jode gama, chidan lozibode, genoga, teman three biabi, tidumabe, dodu den jarajo, midamaga, mito bido, Mianlongzi nilonggu miene kama, Minaji ga tuye nilongmyu tenne, Ashenzo so tili baani. Waji ga niyama ledoa bi, Tachaa wadi ye, Dodo piloa tango machaya bine, Takuku lema nibi pite jao, Siti ga lulu tini baani. Wadi go mito jireto, Nakaunga timishi, Aswele ka, Trapyu yongda shide bi, Achingaro, Ngase lao shide, Wapyan liye ba. Chano sawizawa pito abiro, Tiyue ga, Dowe gao njirilu, The gown in Nili Mishi. Genoru Shah Wedigali. Dowe Turine, Sajali Shirajan. Dowe Ponsen, Potabari. K. Chari, Tridia Mulagua. Minajirua, the Chetagome, Melusiao. Tijari no? K. Kurua, Siwai the Mamahubuga. A pure de Mosuri. Tagon the Kanya, Dobavi. Shabian Bio, Pibio Baba, Chibu Sajami. Manebia Menemavi, Yamia Pibido, Shagu Wimigua. Minaji, Tiberiga. What the Gongo, Delezi Tenga. Pioshinswane, Jago Pianavi, the G in Jode Camaro, why me do Pika, Nya Gunaidom, Matodibo? Minajine Puega, Taube Sabo, Sizin Nebido, Dichima, Minajiga. Chari, me doubted de Mulagua, La, Garu Wine Wentengua, Wiggly Zaga, Lelessas and Egua, Ranjane, Imendango Lida. Geno Matata Bauli, Navio Genoa, Nyata Timile, Savi Babi. Ha, Mingale, Timuba Nagua, Mosusura, Aconte Yaregua. Ajemato dene, Nyaleza, Timin Savido, Dove Dasuraga, Saya Geregua. Navido, Aku Wadaga, Akubi Akuche, Emedema, Lesser Dagua. Erichema, Shojajine, Mima Dio, Mio Sega, Sholavido. Taji, Taji Shiva Dragamia. Eh? Oh, Toyene, Medugo, Kegege, Pagisa Lepio. Genoruia Pagli. Oh, Wadasajino Tima, eh? Ke,
ဟိုမှာတိုက်တဲ့အသားသာလှီးသွားပြီတော့ကျွန်တော်တို့ကပျော်တဲ့မုတ်ဆိုးတွေပါရောင်းမစားပါဘူးဗျာလက်ကားယူသွားပါမဟုတ်ဘူးရှင်ရှင်တို့ပြစ်လိုက်တာတိုးဝက်မဟုတ်ဘူးအိမ်ဝက်ကျမတို့မွေးထားတဲ့ဝက်တိုးဝက်နဲ့ဝက်မကြီးဆက်ကြလို့အစွဲလေးပါဝင်မယ်အမီးပြားမှာအဖြူဆူလေးနဲ့ပေတိုးလို့ခေါ်တယ်အင်မတန်လိမ်မာတာကြည့်ပါဦးရှင်တကြီးနဲ့ကျွန်တော်တို့လည်းဖြတ်ထားတဲ့ဝက်ကိုကြည့်လိုက်တော့ရုပ်လုံးမပေါ်တော့ပေမယ့်အမီးပြားလေးမှာအဖြူစုကလေးကိုတွေ့ရပြီဒီတော့မှပဲမင်းသားကြီးရဲ့တပည့်တယောက်ကဒါကြောင့်ထင်ပါရဲ့ဗျာဒီတော့ဝက်ကအစီများလာကြည်လားလို့အောက်မိတာစဘာပေါ်ချင်းဆောင်းရင်းဆိုတော့တော့ဝက်ကအစီကက်တယ်လို့ထင်တာမှားပြီဆရာကြီးကဲကဲကဲပြီးတာလေပြီးပါစေတော့ဗျာကျွန်တော်တို့လည်းစိုက်ခင်းနေမှာညဘက်ကြီးတွေ့တော့မှားပြီးတော့ပြစ်မိတာဝက်သားလေးယူသွားအယောလေးပြီးပါမယ်ကျွန်တော်တို့ဘယ်လောက်ပြီးရမလဲပြောပါဝက်သားတော့မစားပြရစီနဲ့ဆရာကျွန်တော်တို့ကသားသမီးလိုခင်တွင်နေလို့ပါကျော်ကြီးကိစ္စကလည်းမှားပြီးပြစ်မိတာဆိုတော့ကျွန်တော်တို့မပြောလို့ပါဘူးတကြီးကပဲဆုံးဖြတ်ပေးပါအေးကောင်းနေကောင်းနေဒါဆိုငါပဲပြောမယ်ဒီကမင်းသားကြီးတို့အဖွဲ့ကလည်းတိုးဘက်တွေတောင်းကျန်းလုံးလို့ငါဖိတ်ထားတဲ့ဧည့်သည်တွေမနဲ့ပြန်မနဲ့လည်းပြစ်ကြအောင်ပါကို့အိမ်ဝက်ကွက်ကိုထင်းကြတော့ပေါ့ကဲအခုလေမှားပြီးတော့ပြစ်မိတာကရွာနာမှာမဟုတ်ဘူးလေတိုးဆက်ကစိုက်ခင်းနေမှာဒါကြောင့်တဝက်ဖို့ပြီးရုံမေးအခုရွာမကဝက်ပြန်းတကောင်ပေါစီက2000မလားဒီတော့တထောင်ရမယ်ကွယ်ကျင်းနေကြလားကဲကဲကဲဒီလိုလုပ်ပါတကြီးရေတတုံဆိုတော့ကံရံကံရှင်တွေလည်းနှိမ့်နာပါတယ်ကျွန်တော်တို့ကမှားပြီးတော့ပြစ်မိတာဆိုပေမဲ့အပြစ်ရှိပါတယ်ဒီတော့ရွာရဲ့ပေါစင်2000ပဲပေးပါမယ်ကျင်းနေကြပါခင်ဗျာမင်းသားကြီးကစိတ်ကောင်းတော့ရှိပြီးတော့ဘလို့ပဲဖြစ်စေကောင်မို့အဲ့ဒီညကအိမ်ဝဲသားကိုတိုးဘက်သားအမှတ်နဲ့ကျွန်တော်လည်းညလေစာဝင်ပြီးတော့စားခဲ့ပါတယ်တိုးဘက်မဟုတ်တာကြောင့်လွန်စွာမှနူးညံ့လှပြီးတော့မင်းသားကြီးတို့အဖေကတော့ဟာသားလောက်ကရီမောကြပြီးတောက်ပွေးဆက်ပြီးတော့ဘယ်အချိန်ညစာစားမှန်းမသိမနဲ့လေစောစောထိုင်ရမှာဖြစ်တာကြောင့်ညစင်တိုင်းမှာတော့ကျွန်တော်အားလုံးကိုနှုတ်ဆက်ပြီးပြန်လာခဲ့ပါတယ်ကျွန်တော်အတွက်လမ်းပြကရှယ်ယာပေးလိုက်တဲ့ဝက်သားကိုတော့အမေကိုပေးလိုက်ပြီးအမေကဟင်းကိုလုံးနေတဲ့ချိန်ကျွန်တော်ဟာအိမ်ဝန်းနဲ့တိုးဝက်ကိုမှားပြီးပြစ်မိတဲ့ဇလန်းကိုပြောလိုက်တော့အမေတို့ကလည်းသဘောကျကရှည်နေပါတယ်နောက်နေ့မနက်မှာတော့အာယုံတက်အုံပေါင်းခောက်တာနဲ့ကျွန်တော်ဟာတကြီးအိမ်ကိုအရောက်သွားလိုက်ပြီးမင်းသားကြီးတို့အဖေကမနိုးသေးပါဘူးညကအတော်လေးကိုများကြပုံရပြီးတော့တကြီးနှုတ်ပေးတာကြောင့်နိုးလာကြပေမဲ့မြို့သားတွေရဲ့ထုံးစံတိုင်းပဲအင်တာတက်အပေါ်သွားတွားတိုက်မျက်နှာတဲ့ဘရိတ်ဖက်လို့ပြောပြီးတော့ကော်ဖီနဲ့ကိတ်မုံကိုစားနေကြတာနဲ့ကျွန်တော်ဆောင်းရပြန်ပါတယ်အဲဒါကြောင့်မနက်9နာရီကျော်တော့မှထွက်ပြေးကြပြီးရွာနောက်ဘက်စဘာကွင်းကိုအကျော်ပလောကင်းဘက်ကိုရောက်ရှိလို့လာခဲ့ပါတယ်ဆောင်းလာလေဖြစ်တာကြောင့်အတော်လေးကိုအေးချမ်းလှပြီးတော့ကွင်းလယ်မှာဖြစ်တာကြောင့်ငွေနှင်းမုံတွေတပွဲပွဲကျနေပြီးနင်းပေါ်ဝါချုပ်လွှမ်းထားပြီးတော့မြင်ဝင်းကလည်းမသေးဝဲမောင်းညိုချင်းဖြစ်တာကြောင့်စဘာကလည်းမွေးပြန့်နေပြီးတော့စိုက်ကင်းဆက်ကိုဝင်လိုက်တဲ့အခါမှာတော်ဘက်တည်းရဲ့အော်တန်နဲ့အစာစားတန်ကိုကြားနေရပြီးမင်းသားကြီးကကတဲ့ရိုးပေါ်မှာတအူးချင်းရှောက်လာရကရင်မောင်းတန်းအနေထားကိုဖြန့်ချလိုက်ပြီးစိုက်ကင်းကိုဝိုင်းလိုက်ပါတယ်မိတို့သမားနှစ်ယောက်ကအလေကားဖြစ်ပြီးတော့မင်းသားကြီးကမိတို့သမားနှစ်ယောက်ကြားကကျွန်တော်ကတော့လဝဲဘက်အစွန်ကဒူးလေးကင်ပြီးအားလုံးစုစုပေါင်းလူက၄ယောက်တနေ့သမားတွေဖြစ်ကြပြီစိုက်ခင်းနေဝင်တဲ့အခါမှာအပင်တွေလှုပ်နေတဲ့ကွင်းလေကိုမြောင်းလေးအတိုင်းတွားခဲ့ပါတယ်တိုးဝက်တွေကြာနေတာကြောင့်ကွင်းရဲ့အလင်းမှာအပင်တွေလဲနေပြီးမဲမဲလုံလုံလှုပ်လို့ရွရွတွေမြင်တဲ့အခါမှာမိသမားနှစ်ယောက်ကဗျိုင်းတူထိုးလိုက်ပြီးမိအောင်ကြောင့်မျက်လုံးစိမ့်နေမော့ကြည့်မှာကျွန်တော်တို့လည်းဗျိုင်းတူပြစ်ခတ်လိုက်ပါတယ်တိုက်ပွဲတစ်ခုဖြစ်လိုက်တယ်လို့တနေ့တန်တွေစုညံ့လို့တွားပြီးတော့ရန်ကုန်နဲ့ကလည်းလွန်စွာမှညှော်လာပြီးနှလုံးမျိုးတနေ့တွေနဲ့နှစ်ချက်ဆင့်ပြစ်နေပါတယ်ကိုကောင်ရှိတဲ့ဝက်ပြန်းအုပ်ကကိုကောင်စလုံးအတုံယုံကြပြီးတော့အုပ်လုံးပြုတ်ချင်းဖြစ်ပြီးရှစ်ကောင်ကတော့တနက်မှန်ကတကောင်ကတော့ကျွန်တော်ရဲ့ဒူးလီမှန်သွားတာပါတိုးဝက်တီဟာတနက်နဲ့ပြစ်ခတ်ခံရဘူးချင်းမရှိဒါကြောင့်လူကုန်မကြောက်ဒါကြောင့်လေအနာကိုအကက်ခံပြီးတော့အုပ်လိုက်ရတာပါကဲချာရီမင်းကတကယ်ကိုတော်ပါလားကွာတာဝန်ကြီးတယ်ကွာနောက်ကိုမင်းကတနက်ပြစ်ပါတင်ပေးမယ်ဟုတ်ကဲဦးလေးမင်းသားကြီးတို့ခိတ္တနာတော့ကျွန်တော်နဲ့သူ့ရဲ့တပည့်တွေကတော်ဝဲအုပ်ကိုစစ်သေးကြပြီးအစွဲပြူးပြူးဝတ်တိုးခေါင်းဆောင်နဲ့ဝမ်မအုပ်ဖြစ်ပြီးတော့ဝတ်တိုးကြီးကအချိန်80လောက်ရှိပြီးဝမ်မတွေကဝက်ပြန်းနေဖြစ်တာကြောင့်အလေးချိန်30-40လောက်သာရှိပါတယ်စုစုပေါင်းချိန်မဲဆိုတော့ပိတ်တာ400လောက်ရှိမှဖြစ်ပြီးတော့အခင်းပိုင်ရှင်ကလည်းဝမ်းသာမှဖြစ်ပြီးဥတွေကဝတ်တွေထူလာတာကြောင့်အပင်တွေကလဲပြိုနေပြီးဥတွေတောင်ပိုးနေတာပါတညတညဖြည့်ဆည်းခင်ရတာနေတာမဟုတ်မင်းသားကြီးအဖွဲ့ကလည်းတွက်ချေကပ်ပြီးတော့တိုးဝက်သားစီကအိမ်ဝက်သားစီတဲ့ဈေးကောင်းပြီးအိမ်ဝက်စီကတပိတ်တာ40ဆိုရင်တိုးဝက်သားစီကတပိတ်တာ50ရပါရွာပေါစီဖြစ်ပြီးတော့ကာလန်မီကုတ်ကိုတန်ကားစီစိတ်မှာတော့တိုးဝက်သားတပိတ်တာ90ကျက်လောက်ဈေးရှိပြီး
ရှားပါတဲ့ကာလမှာတပိတ်တာ100ကျက်လောက်ထိဈေးကရှိပါတယ်။ဒါကြောင့်ပတ်တချိန်400ထွင်တော့ကျက်2000လောက်ရမှာဖြစ်ပြီးမင်းသားကြီးကအိမ်ဝက်ကိုမှားပြစ်ပြီးတော့2000ကျက်ရောရတာတဲ့စေစားပို့ပြီးရခဲ့ပြီးမုတ်ဆူအဖွဲလေးပျော်လို့နေပါတယ်။အတောင်ရောက်မိမယ်ခေါင်းကလီစာချီလက်အယိုးတွေကိုတော့မုတ်ဆူအဖွဲစားလို့မကုန်နိုင်ဖြစ်ခဲ့ပြီးမိသမားတယောက်နဲ့မုတ်ဆူကရွာပြန်လှဲခေါ်တာကြောင့်ကျွန်တော်တို့အဖွဲစောင့်စားရင်းနဲ့နားနေခဲ့ပါတယ်။ကျွန်တော်တို့ရွာရဲ့ထုံးစံကတော့အမဲကောင်ရှာပြီးဆိုတာနဲ့နေရွက်တွေခြေသွေးတွေအမီးတွေကိုဖျက်ခွေးမိုင်ဖိုးနဲ့တောဆောင်တောင်ဆောင်တွေကိုပူဇော်တင်မြှောက်ရပြီးအခုတော့မင်းသားကြီးကမတင်မမြောက်ပဲ secret ဖွာပြီးတော့သာပီတီဖြစ်နေပုံရပါတယ်။တကြီးအိမ်ကလှဲရောက်လာတော့ဝက်ကူးကောင်ကိုလှဲပေါ်တင်ကလှဲအိမ်ပြေးသွားတဲ့အခါမှာမိုးဆိုးအဖေကလမ်းလျှောက်တနက်ထမ်းပြီးရွာကိုပြန်လာခဲ့ပါတယ်။ရွာရောက်တော့ဘယ်လိုမျိုးသတင်းကြားနေမသိကုတ်ကိုတန်းရွာကဝက်အဝဲတော်တွေရောက်နေကြပြီးချင်းစရာကတားကမရှိခံမန့်အလေးချိန်ကိုနှစ်ပတ်ညှိနှိုင်းပြီးတော့တပိတ်တာ90ကျက်ဇင်းလုံးနဲ့တဲ့ပြီးရောင်းချလိုက်တဲ့အခါမှာပတ်သက်ချင်း400ရပါတယ်။ဝက်ပြန်းတကောင်ပူနေပြီးတောင်းပြီးတော့ဝဲပေမဲ့မင်းသားကြီးကမရောမနဲ့မိုးဆိုးအဖွဲစားဖို့ဆိုပြီးအကြောင်းပြကကျွန်တော်ခံမန့်ထားတဲ့တပိတ်တာ90ဇေးတက်ကိုပူရပြီးပတ်သက်ချင်း400ကျောင်းနေတာကြောင့်ဝမ်းသာရပါတယ်။ဥမာလေးတောင်ပတ်စံကလေးရရာကင်းရှင်လေကင်းရှင်ကလည်းကျင်းနေပြီးလွန်စွာမှပီတိဖြစ်ရလာပါ။ဝယ်ရောင်းရတဲ့ငွေ3000ခန်းလောက်ရပြီးတော့အရက်ပလင်းတွေပလူပြန်နေပြီးမင်းသားကြီးကကျွန်တော်ကိုလေတင့်တယ်လို့ငွေကြီးခွဲပြီးတော့ပြီးခဲ့ပါတယ်။အားလုံးကကျင်းနေပြီးတော့ညနေမိုးချိုးစမီးထိုးကတောလေအောင်မယ်ဆိုတာကြောင့်ကျွန်တော်နေ့လေစာစားတော့ပြီးအိမ်ပြန်ပြီးတော့အမေကိုငွေအပ်ကတရေတမောအိတ်လိုက်ပါတယ်။ဘွဲ့အိုကြီးနဲ့ရင်ဆိုင်တိုးရင်တော့ကျွန်တော်တယောက်တည်းဆိုရင်ပြည့်ရဲမှာမဟုတ်တနသမားတွေပါလို့သာပြည့်ရဲတာဖြစ်ပြီးတော့ကျွန်တော်တို့ယူမတောင်းကြီးရွာလေးမှာဝက်ပက်လို့တည်ဆုံသွားတဲ့မိုးဆိုးအရေတွေကမနေတော့ပါဘူး။ကွင်းကကြမ်းနေဘိုးကရဲတယ်ဒါပေမဲ့အုတ်စုကောင်းလို့လားမသိမင်းသားကြီးတို့မိုးဆိုးအဖေကတော့ဘာမှမဖြစ်ခဲ့ပါဘူး။ညနေစောင်းတဲ့အခါမှာအမေကနှိုးလာပြီးကျွန်တော်ဟာညနေစာကိုစားပြီးတော့ဒူးလေးကင်ကတကြီးအိမ်မဲထွက်လာပါလေ။ဒီနေ့မှာတော့မင်းသားကြီးတို့အဖေကဝရိယကောင်းနေကြပြီးအသင့်ပြင်ဆင်ပြီးတာနဲ့ကျွန်တော်ကိုစောင့်နေတာပါ။ကဲခြားရည်ဒီနေ့ညဘယ်ဘက်သွားကြမလဲ ပလောကင်းကတော့မနေ့ကပြေးတာလို့ဝက်အိုကြီးရတယ်ရှိတော့မှာမဟုတ်တုံးဆက်ကရုံမတောင်ကြီးမှာတော့အစဉ်ပြေးလိမ့်မယ်ထင်တယ်ဒါကြောင့်ကျွန်တော်စိုးစိုးလာခဲ့တာဗျအေးဒါဆိုလေထိုးရီလေမမောင်ကလေးသွားကြတာပေါ့ကွာကတဲ့ယူကမှောင်နေလမ်းလျှောက်လို့တိတ်မကောင်းဘူးကွာကျွန်တော်တို့တွေရွာကထွက်လာတော့ညနေ9နာရီလောက်ရှိသေးပြီနေလုံးနေနေကြီးကရုံမတောင်တန်းကြီးပေါ်မှာမေးတင်လို့နေပါတယ်ပလောဆိုင်ကင်းအဆက်ကိုရောက်တော့စပကြီးမွေတကောင်ကလည်းပြဲတော်နေတာကြောင့်ကျွန်တော်ဟာလက်ကပြပြီးရက်ပြီးတော့စောင့်ဆိုင်နေရပါတယ်။အေးဒီခကြီးတို့ရှေ့ပြီးတင်ခြားရည်ဆရာခင်ကျွန်တော်လှုပ်လိုက်ရမလား။မွေသားအရင်ကိုချိုးထားဗျ။စပကြီးတိကြီးကဆေးဘက်ဝင်နေဆိုတော့တံမိုးလေးရှိလိမ့်မယ်။တော့မို့ဆိုချင်းမလှုပ်ပါနဲ့ဗျာ။သူ့လမ်းသို့သွားပါစေ။ဟုတ်တယ်မောင်ကြီး။ငါတို့ကတိုးကောင်ပြဖို့လာတာ။မွေတက်ဖို့လာတာမဟုတ်ဘူးကွာ။မွေမတက်တာကောင်းပါလေကွာ။မိုးဆိုးမောင်ကြီးကကျင်းတဲ့ပုံမရပဲနဲ့ဒါကြောင့်တကိုင်းချောက်ကောက်ရီချောက်တဲ့ကမှာမွေကြီးကလှင်းမြန်းစွာနဲ့စိုက်ခင်းနေပြေးစင်းသွားပြီးကျွန်တော်တို့ဖွဲ့လေလေခွေးနေရဲ့အစုံတိုးဆက်ကိုရောက်တော့နေလုံးကြီးကရိုးမတောင်းတန်းကြီးနဲ့꿰သွားပြီဖြစ်ပြီးဒါပေမဲ့အလင်းရောင်ကတော့ကြံနေသေးပါလေတိုးဆက်မှာတဲတလုံးကိုတွေ့ရပြီးမိဆိုင်တဲလေးဖြစ်ပြီးတော့လူနည်းရောက်စားတွေထိုင်နေရုံပဲကျဲဝင်းတာပါကျွန်တော်တို့ခိတနာပြီးတော့အမောပန်းဖြစ်နေကြတဲ့အချိန်မှာအိတ်တန်းတက်လာတဲ့တိုးချပတွန်ညိုးတန်တွေကငယ်လေးတွေရဲ့မြည်တံတွေတော်မြောက်တွေရဲ့ဥတန်းပရင်းနဲ့ပစင်းရင်ွယ်တွေရဲ့အော်မြည်တံတွေကိုကြားနေရပြီးတဲ့နောက်မှာတော့မုတ်ဆိုးအဖေကမြည်ဆိုင်တဲလေးကိုအထိုင်စကန်လှုပ်ကတောင်ကြီးကဆင်းလာမဲ့ဒေါကောင်တွေကိုစောင့်ပြီးတော့ပြစ်ဖို့ရပါအဲဒါကြောင့်တင်းနောက်မှာအပေါ်စွန့်ကြပြီးဘောင်းမိအဝတ်တွေနဲ့မတက်ရက်ပဲစွန့်ကြပြီးတော့ကျွန်တော်တယောက်ထစ်တာထိုင်ပြီးတောဆောင်နဲ့တောင်ဆောင်နဲ့ကွင်းဆောင်နဲ့တွေကိုခွင်တောင်းပြီးတော့အပေါ်အပါစွန့်လာပါနေဝင်နာနဲ့တောကငြင်းသက်သွားပြီးရူးမှတောင်းတန်းပေါ်မှာကြည့်ရောက်တဲ့အတန်တွေစက်တည့်တဲ့အတန်တွေကိုကြားလာရပါတယ်မုတ်ဆိုးအဖေညင်ညီခဲ့ပြီမဲ့တိုးချင်ကြီးတွေကအုတ်လိုက်ဆင်းလာကြပြီးတဖြည်းဖြည်းခါရင်နဲ့ပို့ထုတ်နေရပြီးတော့တိုးတိုးလာတဲ့အတန်ကိုကြားရပြီးတော့ကျွန်တော်တို့ဖွဲ့လေအစင်းနဲ့စောင့်ဆိုင်နေလိုက်ပါတယ်တိုးဘက်အိုကြီးကဆင်းလာတဲ့ဖြစ်ပြီးတော့အောက်မေးရိုက်တန်ကိုပါကြားလာရပြီးတိုးဘက်တိုးကြီးလည်းပါပါတယ်တိုးခေးအိုဖြစ်ပုံရပြီးတိုးဘက်အိုနဲ့စုံကြပြီးတော့ဒီတုန်းမှပဲရုံမတောင်းတန်းပေါ်ကကရင်ကရင်ဆိုပြီးတော့ကြားတဲ့တန်ကိုလည်းကြားရပြီးတဝောင်းဝောင်းနဲ့ကြားဟင်းတန်ကိုလည်းကြားရပြန်ပါလေကျွန်တော်ဟာလွန်စွာမှအံဩသွားပြီးတော့
ကျွန်တော်တို့ရွာနာမှာကြားကမရှိကြားရင်းတန်ကိုလည်းကြားလို့မရှိအခုကျမှဘယ်လိုဖြစ်တယ်မသိတောချောက်ချင်းလာလို့တွေးနေမိပြီနောက်ပြီးတော့ထူကြကြကတောကောင်းနေအောင်မြင်ဟိဟောက်နေကြပြီပဲတကောင်းနဲ့တကောင်းကြိုက်ခြင်းမရှိပဲတီတို့မှပဲမင်းသားကြီးကမိုးဆိုးအုပ်ဖက်ကိုလက်ကုပ်ပြီးတော့ထသည်ပြီအစင်းနဲ့ဖြစ်တာနဲ့မိသမားတွေကိုမိတို့ခံလိုက်ပါလေတည့်ရဲ့ပပလက်မှာမိသမားနှစ်ယောက်ရဲ့မိရောင်အောင်မှ
ကောင်းကောင်းနေဟာကြာသွားပြီမေမပြေးကြပဲတက်တက်လာကြပြီအဆွေတဖွေဖွေတော့ခွေတွေကအလုံးကိုကြောက်စရာကောင်းလာပါလေမကြခင်မှာတောင်ကျောပေါ်ကတကြီးချင်းနဲ့တောစင်ရိုင်းအောင်မြည်တဲ့နဲ့ကြားဟင်းတဲ့တံတွေကိုလေထူးဆန်းစွာနဲ့ကြားလိုက်ပါလေကျွန်တော်တို့နေဘက်မှာတောစင်လည်းမရှိကြားလည်းမရှိအခုမှစူပေါင်းပြီးတော့ဘေးရနေဘလို့ရောက်လာမှန်းလည်းမသိကျွန်တော်ဟာမိုးဆူအုပ်ဖိတ်မှာအမာရွှင်ရှိတာကြောင့်တောချောက
ဝင်ဝင်တိုက်ခိုက်နေပုံရှားပြီးတော့မင်းသားကြီးတို့အဖွဲ့ကလည်းမရက်မနာနဲ့ပြစ်ကြပါလေ။တောကောင်ကြီးကမပြေပဲဒါကြောင့်ကျွန်တော်ကစီစီအားကြီးတို့နောက်ကိုဆုတ်ကြပါတော့ဗျာ။ဒါတုံးမောက်တာဗျာအရင်မပြစ်ကြနဲ့။ကျွန်တော်တေးကိုမီးရှို့လိုက်တော့မီးရောင်မြင်မှတောကောင်ကြီးပြေးကြမှာ။ကျွန်တော်ဟာအသင့်ဆောင်လာတဲ့မီးချင်းနဲ့တဲအခင်ကောက်ရိုးတွေကိုစုကမီးရှို့လိုက်ပြီးမကြခင်မှာတေးမှမီးလောင်လို့သွားခဲ့ပါလေ။ဟာတော်ပါသေးရဲ့ခြေရည်လက်မလဲအောင်ပြည့်ရတာဒီတကားပဲကြုံမှုသေးတယ်ကွာကြည်တန်ကွန်တော့ငါတို့အသေးပဲမင်းတဲကိုမီးရှို့လို့မီးရောင်မြင်ပြီးတော့ပြည့်လာကြတာဘလို့များဖြစ်ပါလေကွာအဲ့ဒါတုံးမောက်တယ်လို့ခေါ်တယ်ဦးလေးရဲ့မတည့်တဲ့တိုးကောင်နဲ့စူပေါင်းပြီးတော့အတိုက်ခံရတယ်ဆိုတာနမကြိုက်လို့ဖြစ်ရတာဟေးငါတို့ကနမကြိုက်အောင်ဘာတွေများလုပ်မိလို့လဲကွာတဲနောက်ဖက်မှာခွင်မတော်မဲနဲ့မတ်တဲ့အပေါ်စွန်နေဒါမျိုးဒီမြင်ခွင်မျိုးကဒီတော့မှမကြိုက်ဘူးကျွန်တော်ဟာလေအစိုးပိုင်းထက်ကကွင်းကျန်နေတိုးရည်တယ်လို့သတိပေးတာလားပဲ။အော်အေးငါတို့အမဘောတောင်းမပါနဲ့ကွာတောင်းမပါနဲ့။အဲ့လိုတောင်းမယုံနဲ့မရဘူးဦးလေး။ကျွန်တော်လုပ်ပြမယ်ခွင့်ပြုပါ။အေးလို့မင်းစိတ်နဲ့ညာလုပ်ပါကွာခွင့်ပြုပါလေ။ဒါနဲ့ကျွန်တော်ဟာမိသမားတွေနဲ့တနတ်သမားတွေကိုခေါ်ပြီးတော့အစင်းသင်းပါလာတဲ့အမဲလိုက်ဓာတ်နဲ့တနတ်မှန်ထားတဲ့အသေးကောင်လေးရခွာနရွက်အမီးတွေကိုဖျက်စေပြီးဒီနောက်မှာတော့တောဆက်ကတောင်စုံရွက်ကြီးနဲ့ထုတ်လိုက်ပြီးတော်နဲ့ကွင်းဆက်ကမြေပြောင်ပြောင်လေးမှတင်ပြီးတော့ပူစောပတာလိုက်ပါတယ်။အလုပ်ပြီးတဲ့အခါမှာပဝင်းညင်ကိုမီထိုးကြည့်လိုက်တော့ကွင်းဆက်နဲ့တောင်စံကြားထဲမှာတိုးဝက်ကြီးဆက်တောခွေအသေးကောင်လေးပြန်ကျဲနေပြီးတော့စုစုပေါင်းအကောင်20လောက်ရှိပြီးအံ့ဩစရာကောင်းတာကတော့ဒီချိန်မှာမင်းသားကြီးကကျွန်တော်ကိုလွန်စွာမှတန်ဖိုးထားပြီးတော့တောစီးကိုလည်းစောင့်သိရလို့ယုံကြည်သွားပုံရပါတယ်။အရိညာကရွာပြန်ခေါ်လာပြီးတိုးကောင်အသေးတွေကိုအခောက်အခါကလင်းနဲ့တက်ရပြီးတော့ညလည်စာကိုလည်းပျော်ရွှင်စွာနဲ့ချက်ပြိုစားတော်ခဲ့ပါလေ။ဟီရိုကတော့ကျွန်တော်ဖြစ်ပြီးထုံးစံနိုင်မယ့်ကိုကိုတန်းရွာကအသားရောင်ပိုင်ဆိုင်ရတဲ့သူတွေလိုက်ပြီးတော့ကောက်တဲ့ခါမှာတော့စက်နဲ့ကြီးပါရင်အသားရောင်ရငွေတသိန်းကျော်လောက်ရောက်ရပါလေ။တော်ခွေသားကစာမကောင်းပေမဲ့တော်ခွေဟာဆေးဘက်ဝင်တယ်လို့ဆိုကြပြီးတော့မင်းသားကြီးကကျွန်တော်ကိုအသက်ကဲဆဲသူဖြစ်ငွေ9000တိတိချင်းမြင့်ပြီးတိုးဝက်သားကိုလည်းရွာသူရွာသားနီးစင်ရအိနေစီကိုပေးဝေဈေးခဲ့ပါတယ်အရိညာကကျွန်တော်လဲအိမ်ကိုမပြန်နိုင်မင်းနဲ့မိုးလေးမှအယောင်းဝင်ကိစ္စပြီးပြက်ခဲ့တာပါကဲချာဒီဒီနေ့မနေ့ပဲငါတို့တွေရန်ကုန်ပြန်ရတော့မယ်မင်းဝင်လဲဆရာတင်ပါတယ်ကွာမနေ့ပြန်ငါပြောထားတဲ့အတိုင်းမင်းကိုတနက်ပြစ်တင်ပေးမယ်မင်းကဒူးလေးတည့်တယ်ဆိုတော့မကြဘူးကချက်ချင်းပဲတက်မှာတနက်ကိုဖြုတ်ချင်းတက်ချင်းကြီးစံနေလို့လေရွာရင်းမှာပဲထားခဲ့မယ်ကွာအရေးကြီးဆုံးကတော့လူကိုမမှန်မှုပဲဂေးဥဆိုင်တော့ချာဒီဟုတ်ကဲ့ဦးလေးကျွန်တော်ဂရုစိုက်ပါမယ်မနေ့ကအလင်းရောင်ရတာနဲ့ကျွန်တော်ကိုမင်းသားကြီးကခေါ်ပြီးတော့အပြင်ကွေးစက်မှာတနက်ကြီးကိုဖြုတ်ပြပြီးအခေါ်ဝေါ်ရီကိုရှင်းလင်းပြပါတယ်ဒီနောက်မှာတော့ကြည်စံမပါဘဲနဲ့မောင်းတင်ပြစ်ခတ်နေခါချိုးပြီးတော့ကြည်ထက်နေလုံညုံကြီးခလုတ်အန်ဒီရဲ့ကိစ္စောင်းနဲ့တနက်တေဆောင်လေးနဲ့ကြည်စံထည့်ပြီးတော့စနေတကျပြစ်ခတ်နေတွေကိုတထိုင်နေနဲ့တင်ကြားပေးခဲ့ပါတယ်ဒူးလေးကိုပြစ်ရတာတဲ့တာခဲ့ပြီးတော့ဒူးလေးနဲ့ရင်မားနေတဲ့ကျွန်တော်အနေနဲ့တနက်နဲ့မစိမေခဏလေးတည်းမှာကြွန့်ကျင်သွားပြီးတော့မင်းသားကြီးကနှလုံးမျိုးတနက်ကြီးကိုအထားခဲ့ပါတယ်။မနေ့ပြန်ကားနေတော့မင်းသားကြီးလည်းအားလုံးကိုနှုတ်ဆက်ပြီးတော့"ကဲ၊တကြီးမင်းနဲ့ခြားလိုက်။ကိုကိုတန်းကိုလိုက်လာခဲ့တာ။ကျွန်တော်တို့ကတကြီးအိမ်မှာလေ၂ရက်၃ရက်စားတော့ခဲ့ရတယ်။ကိုကိုတန်းကစားတော့စင်မှာဂါရဝပြုတ်ကျွေးမွေးခြင်းလို့ပါ။ခြားလိုက်ကတော့ငွေရည်နဲ့တနက်ကြီးကိုအိမ်မြန်ထားရမှာ။အသားတွေကိုလည်းအိမ်စားဖို့အတွက်ယူသွားလိမ့်။ဦးလေးတို့စောင့်နေမှာပေါ့။
Hoge uli. Genoha, Ingu Piamila Biro, Tanajigo, Pigo baby, Wine Atari Goro, Amigo Ale Bari. Bibari Gale, Lonsama, Wenda Nebido, Chejime, the Gingo, Piamilare, Kama, Mendajine Prega, Chigamma, Tanga, Sonibi, Mendajiga, Gamma Miro, the Gine Genoga, Shigemba, Songibari. Shawin Lelia, Lelena Pibido, Galiga, the Dono de Tainane. Kumbo, Pilua Navy, Songala, Pibime, Polo Giga, Gano Gani, Leila Mari. Ke, the genie Charigaro, Teya, Masabia. General Pegaro, Moni Pelli, Suleo Mabia. Genone de Giha, Watago, Shonibi Pirajan. Jazanjo, Kosue Jone, Julia Hino, Maza Chabi, Menaji Pegaro, Aje Gonzane, Ami Maga, Pipio Shinri, Sado Nibari. Nuubo Galama, Apule, Raja Ome Lule. Genone de Chigo, Majani Lava. Titi Maro, Genone Menichizai, Sanshima, Shatare, Chigasigo, Geno Lemmi, Gilede Kama, Chigavogo, Ludwidio, Tedwanago, Shodie, Riavido. Sia, Huma, Gabo, Ludwidio, Tedwanibia. Genoru Alu, Mete, Gelede, Chima, Chigaliga, Sanu Labido, Nopia, Soga, Limian Lade, Hone, Monavi, Dongo Ade, Lambi, Jonakema, Shide, Gugu, Winine, Demi Bioma. She had no doggy body. Genodo, Bile Dobby, Galiga, Nenichina, Sobime, Gavoga, Tesun Diomia, Silla Jingum, Diabo. Come on, Yudimido, Baby Tinibia. Genodo, pray, Gana Yodo, Gagong Kanima, Ludu Diama Mashi, now Kama Limashi, Tanane, Kizon, Edrigo, a C. Pontabi, Pisidigo, Sidi Girole, a Piausha, Mashibo. Chigaha Pibido, an Alpama. Sapia paint the Daraja. A tiga piacile, Michigabe. K. Chari. Padwoligua. Me, me, Matiaco, Miladiso. A coupeo jodorale. Novio ngale. Giai togiraligua. Gato gale nazima. Peludo pida maligua. Alunga, mean the eonide, Tima. Genogaro, Gaganego, Lila, Gileto. Dozebe, Bangoligo. Striare, Pia oma, Triavi. Sabe, Paniga. Muiteno, Nizebawe. Ha. Tiaca, mibia, Holima. Alunga, Wanjiga, and Honibi, Sabe Bangoli, Mine Kama, Kaku Manduga, Mutimidio, Pitejang, Dija Dabido. Kadako Mirana Kadako Mibu Mapionibu, Ajayana Mamilayavu, Dia Chari Purakaro, and Mutimidiaude, Atimale, Dozwe Bangoli, Jajanga Ebia. Ha, Tusanida, Nobia Mondorale, Mialetabia. Mondugaro Mamilayavu. Dio de Bos, Sagarigo, Nantong Yene, Menajiga, Kago Nego de. Shimoniama, Tanye. Hobia. Ga, Giale Tuyetibia. Penejo, Nobian Toyarani. Toying on him a bibo. Galia, Genoru Sato de Sanchigo, Piene Monino Labido, a cow pocketi dame, Chuyen Jaga, Machine Hibo. Sado Sema, Piene Sado Nijare Tima. The Giga. Menaji. Tina Genoru Jamawe, Jai Lebana. Manepia Manesso, Tabi Pianya Mesono. Shangungu, Nimuima, Shoba, Nibia. Akuro, Chino, Toligo, Linibi. Emma, Mucho Masuru, Puyarama. The Gia, Genoru de, Pubani de Timaibia. Genoruega, Inyele Coni, Prile Coni, Painbule, Parebia. Pitades, Bea, Pisidule, Aposonare. Asia, Mosule, Pareli, Mirule, Gono, Nayina, Simbiba, Nibia. Genoa, Nimimacontino, Tripirava. Menajido, Nyale, Dojo Canari. Akule. Doga Pido, Suyenuba. Mele Samabia. Genole Pada Igo, Ganshema, Eva. A Suyen Limitamani. Darigaro, Madoresa, Tedesani. Minajin Epe, Sadobi, Chatinwigo, Shinga, Piano Javido. Genorugo, Nuuboma, Pianame, Pidejao. Sese, Maja, Doyibari. Genone de Gile, Gogu and Sima, Wajanjari, Webido. Genoha, Grimane, Dome, No Shedelo, Shonji Nimibido. Tabime, Grimane, Doe, Dome Sura. Amutari, Pijabi, Pega, Amutamiga, Winyo, no shetare, Masunemo. Genoha, Ekete, Tilare, Dozabe, Bangoligo, Toyu, Gile Mibi, Muita Nise, Lansan Nise, Pibido, Genoru, Yago, Pieno Laro, Sosa, Omono, Conibabi. Ariyama, Genoga, Nyaza, Sabido, Paya with you, Parise, Mitapo, Soso, Eya, Wingabi, Ajini, Nyarungaro, Dogonigo, Deson, Nayana, Mayara, Johnny, Babido, Ebiorane. Ame Medorava. Ame Timaro, Gaku Mombide, Mulmine, Sondigi Ami. Dozabego, Bango Banari Kama. Muijano, Nebido.
Tuma wizen taraga, she you a wizari pibi. A coke, minimirilo, cut out engine, joji jitimil emho, shimbo leshi engine, a sayon tame pibi, boa gale, a sayon eva. Gauni, tarata, mingo mama, josia jilo. Mama, zero, pagisaro. Mimo sorry, sayon shogomi, tanaro de onoma lokebo. Eramanepia nyani sama, milon tare, degu lavido, omwing a piove, omwinda tarani, a linen unit. ดอซองเนี่ยดอซองเนี่ยดิโกกุ้ยแม่ปูปูโกปูซอพี่တော့ต้องมามาไอ้หลูมันเลื้อยเนาะเมียวตะจี้โยอันนี้ชื่อเลยมั้ยมะมากะสัญญากะไข้หนูเลื้อยอ่ะล่ะบาอ๋อโหโหเกซะๆเลื้อบ่มั้ยครับเนี่ยดาเนี่ยมะมากะมะมามะมะเฮ้ดาบ่ผิดดาโหมะมะมะเนี่ยย่องอ๋อนี่เลยกวยอมีก็ลานูดาผิดๆอภีก็เลยนูลาพี่တော့มีเอ๋นี่ทุ่มไปบาเลยมาดาบ่าดิซวยแล่นพี่โยย่องอ๋อนี่ล่ะเลยมีมัย ตาโกยีลีบาลีตะเล่บองกว่าเฮ็ดโตดอซเบนเนี่ยลีมวยเลยดาเบยมาเลยจโนฮายอมพี่တော့ไอ้แก่แท้โกจิมิบีไอ้แก่แท้ก็ดอซเบนบังกงนี่ฮาจโนเยกงงวยจองนวยจောက်โลนี่บีมะมวยจ่ายเนาะบอจโนเอ็มแม่จองโกเปียวๆไล่တော့มีบาลีก็เซมกองปิดจาบีมะแน่เพียงญาณีซอมมากระโดไปปี้บ่ด้วยอมีก็ซีซินซอมเย็ดเมโลเปียวพี่တော့อะคันเนี่ยมาดอซเบนบังเย็นเนี่ยก็มวยจ่ายโลหนีเซ้บ่าวเว ကျွန်တော်အိပ်ရပြောင်းဝင်တော့အဖေကမကြောက်နဲ့စေတဲ့ဖို့မှန်မိအင်ကိုထမင်းစားသပွဲပိုင်းပေါ်မှာထုံးညီးပေးတာပဲအတော်နဲ့ပြန်အိပ်လို့မရမျက်လုံးတွေကကြောင်နေပါတယ်ဒါကြောင့်မျက်လုံးကိုဖွင့်ပြီးကြည့်လိုက်တဲ့အခါမှာချင်းတော်အမိုးပေါ်မှာတစုံတယောက်ကိုတွေ့လိုက်ရပြီးတော့အပြင်ထွက်ကောက်ယူပြီးတော့တောစုပဲပန်းလေးဖြစ်နေပြီမွေးကြိုင်လန်းဆန်းလို့နေသေးပါပဲအိမ်မက်သေးကမမကတကယ်လာသွားခြင်းပဲဖြစ
ါတယ်ပရိသတ်တွေနားဆင်ကြရတဲ့ဇလန်လေးကတော့စာရေးသူထောင်မူကြီးတင်ဝင်းရဲ့ကွင်းဤမာယာဆိုတဲ့ဇလန်လေးပါဆက်လက်ပြီးတော့အခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလန်ကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါအောင်များပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလှလှပါများတိုးတက်ကြီးပွားကြပါစေဗျာ